ကလန်စစ်တီကိုတန်ကားကြိုက်သူတွေအကြိုက်တွေ့လောင်မဲ့ historical action အမျိုးအစားဇာတ်ကားပါဇာတ်ကားရဲ့အပိုင်းတော်တော်များများမှာ action fight scenes တွေကိုမြင်ရမှာဖြစ်ပြီးတော့ဇာတ်ရှင်ရောတဲ့နေရာတွေမှာဆိုလို့ရှိရင်လဲ comedy နဲ့ drama လိုနေရာလေးထည့်ပေးထားတော့ကြည့်ရတာပြင်းထန်ရလို့မရှိပါဘူး fight scene တွေကလည်းသွေးတန်ရဲရဲတွေအပြင်ဦးမှာနည်းနည်းလေးထူးခြားတဲ့ပုံစံရိုက်ချက်တွေကြောင့်စိတ်ကျေနပ်စေမှာပါငငယ်က TV မှာကြည့်နေကြတရုပ်ဇာလံတွဲတွေလို feeling မျိုးလဲပြန်ရပါတယ်ဒီကောင် rating သတ်မှတ်ပေးရရင်တော့ 7.9 အဖြစ်သတ်မှတ်ချင်ပါတယ်။ဇလန်းအချင်းကတော့ရုံချီအေဂရင်းနဲ့တုံးနေမှာစုံပြည်ရဲ့စစ်သူကြီးရန်ရဲဟာလျှောင်ပြည်နဲ့စစ်တိုက်စင်မှာကြာဆုံးသွားပါတယ်။စစ်သူကြီးရဲ့ရွှေသားတော့လျှောင်ပြည်ကစစ်သူကြီးညှို့ချမ်းရှန်စင်မှာထိမ့်သိမ်းထားပါတယ်။စစ်သူကြီးရန်ရဲရဲ့သမီးတွေဖြစ်တဲ့ရန်ချီနဲ့ရန်ရင်ကသူတို့အဖေပိုင်းနဲ့ဓာတ်ကိုပြန်ယူဖို့အတွက်လျှောင်ပြည်ကိုခိုးဝင်ပြီးတော့ဓာတ်ကိုပြန်ယူလာခဲ့ပါတယ်။သားကိုအောင်အောင်မြင်မြင်ပြန်ခိုးနိုင်ခဲ့ပေမဲ့ခိုးနေမဲ့တည်သွားလို့အတိုက်ခံရတာကြောင့်အတက်လူပြီးတော့ထွက်ပြေးလာပါတယ်။ပြင်းရင်နဲ့နယ်စပ်မြို့မြို့ရက်ကိုရောက်ချိန်မှာတော့တဲခိုကန်ဖွင့်ထားတဲ့ကြောင်ကွမ်းဖူဆိုတဲ့လူနဲ့ဆုံခဲ့ပါတယ်။သူကအရင်ကရန်ရဲအောက်မှာအမှုထမ်းခဲ့သူဖြစ်ပြီးတော့စစ်ရှုံးတာကြောင့်လျောင်ပြည်နယ်မှာပဲဇက်မြုပ်နေထိုင်နေတဲ့သူပါ။သူတို့၃ယောက်စုံမိကြပြီးတော့စစ်သူကြီးရဲ့သားကိုအောင်အောင်မြင်မြင်ပဲစုံပြည်ကိုပြန်ပို့နိုင်မလားနဲ့စစ်သူကြီးအတွက်ရောလက်စားပြန်ချေပေးနိုင်မလားဆိုတာကိုဒီကမှကြည့်ရမှာပါ။